အားလုံးမင်္ဂလာပါတော့ဒီနေ့ကတော့ကျွန်တော် Summer Seed Pack ကိုဘယ်လိုအလကားရအောင်လုပ်ရမယ်လဲဆိုတဲ့အဓိပ္ပာယ်ကိုအကြောင်းရင်းလေးကိုကျွန်တော်လာပြီးပြပြပေးသွားမှာဖြစ်ပါတယ်အဲ့အကြောင်းရင်းကကြတော့ကျွန်တော်တို့ Summer Harvest Event မှာလုပ်ရမှာပဲဖြစ်ပါတယ်ဒီမှာကျွန်တော်ပရိသတ်တို့ဒီနားမှာ Summer Harvest ဆိုတာမြင်လိုက်ရမယ်ဒီမှာ Summer Harvest ပေါ့နော် Summer Harvest ကြလို့ရှိရင်ကျွန်တော်တို့ Summer ဗာလဲ fruit တွေပေါ့နော် Summer အသီးတွေကိုဒီထဲမှာလာထည့်ရမှာပဲဖြစ်ပါတယ်ကျွန်တော်တို့ထည့်လိုက်လို့ရှိရင် point ရမယ်ပေါ့နော်ဒါပေမဲ့ fruit တွေကဘလောက်ပဲကြီးမျိုးထက်နေများပေါ့နော်ကျွန်တော်တို့က point ရတာမများဘူးကျွန်တော်တို့ point ရမှာကကျွန်တော်တို့ကဟိုအရေအတွက်နဲ့ပဲဆိုင်တယ်အဲ့ဗာလဲပတ်စံအရေအတွက်နဲ့မဆိုင်ဘူးပြောရရင်ဟို quality နဲ့မဆိုင်ဘူးဟုတ်တယ် quality နဲ့မဆိုင်ဘူးဒါပေမဲ့အရေအတွက်နဲ့ဆိုင်တယ်โอเคနော်ကျွန်တော်တို့ကဟို Summer Seed Pack ကိုရဖို့ဆိုလို့ရှိရင်အနည်းဆုံး point 300လောက်500လောက်ရှိလို့ရှိရင် Summer Seed Pack တစ်ခုလောက်ရအခန်းကောင်းတော့2ခုပေါ့နော်ဒါပေမဲ့600ကျော်လို့ရှိရင် Summer Seed Pack 2ခုလောက်ရနိုင်တယ်ပေါ့နော်ဘယ်လို point များရအောင်စုရမှာလဲဆိုတာဒီမှာပေါ့နော်ကျွန်တော်တို့တငယ်ချင်းတွေဥမာပရိသတ်တို့မှာတငယ်ချင်းတွေရှိရမလားတငယ်ချင်းတွေကိုခေါ်ပြီးတော့ဒီ Summer Harvest မှာလာထည့်လို့ရတယ်ဒါပေမဲ့အခုပရိသတ်တို့ထင်နေတာကြတော့ Summer fruit ကဘာ fruit တွေလဲ Okay မသိတဲ့အနေတော့ကျွန်တော်ပြောပြမယ် CC သွားလိုက်မ C shop စီသွားလိုက်ဒီကောင်ထောင်ဒီကောင်ဆန်မဟုတ်ဘူးဆန်မှာပါလေ holiday မှာတော့အနာယူနေတာအဲ့ကောင်စိတ်ညစ်တယ်ထောင်မှာနော်ထောင်တရားနေကျွန်တော်တို့လာပြီးတော့ဆမ်းမားတွေလာဝေလို့ရတယ်ပေါ့နော်ဥပမာကျွန်တော်အခုအမှတ်ပြောပြမယ် point ကဘယ်လောက်ရမှာလဲဆိုတာမှာ carrot ဆိုလို့ရှိရင် point တတ်မှတ်ပဲရမယ်ကျွန်တော်တို့ common နေလို့ uncommon နဲ့ပဲဆိုင်ရမယ်နော်ပြောမယ်ဆိုလို့ရှိရင်ဒီမှာဟိုတတ်မှတ်ရမယ် carrot က strawberry ကကြောက်တတ်မှတ်ရမယ် common ပဲမလို့blueberry ကကျွန်တော်နောက်တစ်ဆင့်တက်သွားရင်မလို့2မှတ်ဖြစ်သွားမယ် tomato က3မှတ်ဖြစ်သွားမယ်ဒီအင်္ဂလိပ်လိုအတန်ထွက်မှရင်ကျွန်တော် sorry ပါအဲကြောင့်လို့ coffee တုပ်လို့ပဲခေါ်လိုက်မယ်ဒီ coffee တုပ်ကိုကြတော့အမှတ်3မှတ်ရမယ်လို့ရှိရင်ဒီဖျဲတီ watermelon ကကြောင့်4မှတ်ဖြစ်သွားမယ်ပေါ့နော်ဘာဖြစ်လို့လဲသူက legendary မလို့ပေါ့နော် green apple စီရောပဲ4မှတ်ဖြစ်သွားမယ် legendary ပေါ့နော်ပြီးတော့ avocado ပေါ့နော် avocado ကကြတော့4မှတ်ပဲ legendary ပဲ banana လည်း4မှတ်ပဲငါပြောသီးပေါ့နော်ဒိုးလိုကြိုက်တယ်ငါပြောသီးပေါ့နော်ပြီးတော့ pineappleနနတီးကကြောင့်မီတခုဖြစ်သွားရင်မလို့9မှတ်ဖြစ်သွားမယ်ကီဝီလည်း9မှတ်ဖြစ်သွားမယ်ပြီးတော့မှဒီငရုတ်တီးပေါ့နော်ဒီငရုတ်တီးကိုကျွန်တော်မြန်မာလိုဘယ်လိုကောင်းမှမသိဘူးထားတော့မီတခုပဲအဲကြောင့်မလို့9မှတ်ဖြစ်မယ်ဒီ Prinky PSC ကျွန်တော်ခါမှမကြားဘူး9မှတ်ရမယ်ပြီးတော့ဒီမှာပေါ့နော် DY ဖြစ်သွားပြီliquid ဘာလဲကျွန်တော်လည်းမသိဘူးဒီကဘာအသီးလည်းမသိဘူးဒါကြောင့်6မှတ်ဖြစ်သွားမယ်နော်ဒါ DY မလို့fake ဂျူကကြတော့6မှတ်ဖြစ်သွားမယ်ဒါဘာအသီးလဲတော့ကျွန်တော်လည်းမသိဘူးတမယာသီးလားဘာလဲမသိဘူးပြီးတော့ sugar apple ပေါ့နော် sugar apple ကကြတော့9မှတ်ဖြစ်တော့မယ်ဒါပေမဲ့ကျွန်တော်ပြောပြမယ်ဒီဟာတွေကမတန်ဘူးဒီဟာတွေမတန်ဘူး mythical ကနေဒီလေကျွန်တော်ပြောတာတစ်ခုမှမတန်ဘူး legendary ကနေစပြီးတော့လေတစ်ခုမှမတန်ဘူးလုံးမယ်ဆိုလို့ရှိရင်ကြားတယ်သူထွက်မယ်ဆိုကြားတယ်အဲကြောင့်မို့ကျွန်တော်လောက်ရမှာ tomato တွေအများကြီးဝေတာပြိတ္တတို့ tomato အနည်းဆုံးအခု100 200တိ300လောက်ရှိရင်ကောင်းတယ်ဥပမာကျွန်တော်ချင်ရလို့မျိုးမကြည့်ကျွန်တော်စိုက်ထားတာဒီမှာဒါဟိုဟာ100တောင်မပြည့်သေးဘူးအခု60လောက်ပဲရှိသေးတယ်ကျွန်တော်တို့ tomato တွေအများကြီးကောက်ထားပါတော့ဥမာကျွန်တော် tomato တွေအများကြီးကောက်လို့ရှိရင် tomato ဟိုဟာကျွန်တော်တို့ backpack ပေါ့နော် max study ကောက် backpack max သွားရေးဆိုလို့ရှိရင်ကျွန်တော် summer harvest event မှာသွားထည့်သွားထည့်မယ်ဆိုလို့ရှိရင်တစ်ခုချင်းစီထည့်မယ်စားလေကျွန်တော်တို့မှအကုန်လုံးထည့်မယ်နီးရှိတယ်ကျွန်တော်ခဏနေโอเคအကုန်လုံးထည့်မယ်နီးကကြတော့ကျွန်တော်တို့ပြမယ်အရင်ကတော့ update မလာခင်ကတော့ကျွန်တော်တို့မှမရှိသေးဘူးပေါ့နော်အခုက update လာပြီဆိုတော့ရှိပြီကျွန်တော်တို့ဒီကောင်မနဲ့ပြောရမှာ Georgia နဲ့ပြောရမယ်စကားပြောသွားလို့ရှိရင်သူကအခုကတော့ဘာမှမရှိဘူးပေါ့နော်ဘာလို့လဲ Summer Harvest Event မစသေးဘူးပေါ့နော်နောက်ထပ်35မိနစ်တောင်စောင့်အောင်မယ်မလား35မိနစ်တောင်စောင့်အောင်မယ်Summer Harvest Event မစသေးတဲ့သူက1နှစ်ပဲရှိရမင်းခွန်းကကျွန်တော်တို့Summer Harvest Event စလို့ရှိရင်1နှစ်3ဖြစ်သွားမယ်အဲ့ဆိုရင်နံပါတ်1ကိုနှိပ်ပေးရမယ်နံပါတ်2 take all my summer fruit ဆိုပြီးအဲ့ဒါနှိပ်ပေးရမယ်နှိပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကရအောင်မှာပဲဖြစ်ပါတယ်ထည့်လို့ရှိရင်သူအကုန်လုံးထည့်ပေးသွားမှာကျွန်တော်တို့ပြောပြမယ်ကျွန်တော်တို့ဟိုမှာပါလေtomato တွေပေါ့နော် tomato တွေအကုန်လုံးယူပြီးတော့ထည့်လိုက်လို့ရှိရင် point 600လောက်ရမယ်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဟိုမှာပါလေ summer seed pack ဆိုတိတ်ထားပေါက်ရတယ်အဲ့ထက်အများကြီးရရှင်လို့ရှိရင်ကျွန်တော်တို့ကပြန်လာယူ garden ကိုပြန်ပြီးတော့ဒီ tomato ကိုပြန်လာကောက် tomato ကသူက10ခုမှတစ်ခုပေါက်တယ်အဲကြောင့်မလို့အရင်မြန်တယ်ကျွန်တော်တို့ဆက်ကောက်ပေးโอเคအခု max
math သွားပြီပေါ့နော် math သွားလို့ရှိရင်ကျွန်တော်တို့ပြန်သွားပြီးတော့ဒီ summer harvest နာကိုကျွန်တော်တို့ပြန်သွားမယ်ပြန်သွားပြီးသွားလို့ရှိရင်ကျွန်တော်တို့ကအမှထည့်လို့ရပြီပေါ့နော်ကျွန်တော်တို့ပြန်ထည့်မယ် take on my summer fruit ဆိုပြီးဒီကောင်မနဲ့ပြောပြီးနံပါတ်1ကိုပြန်နှိပ်မယ်event လာကြရင်ကျွန်တော်ပို့ပြီးတော့ဟိုနားလည်အောင်လို့ကျွန်တော်အဲ့နောက်ထပ်33မိနစ်ကျရင်ကျွန်တော်ပြန်လာပြီးပြန်လာရှင်းပြပေးမယ်ပေါ့နော်အခုလေးကတော့ဒီ event လာအောင်မလာခင်ပေါ့နော်ကျွန်တော်ပြောပြမယ့်အကြောင်းရောကျွန်တော် point ဘယ်လောက်မှာ point ဘယ်လောက်မှာဗာပစ္စည်းရမှာလဲဆိုတော့အခုပြောပြပေးသွားမှာပဲဖြစ်ပါတယ် point 30မှာ watering ခံရမယ် point 50မှာဒီမှာအဲ့ဘာ honey 10ခုရမယ် point 100မှာ basic sprinkler ရမယ် point 120မှာ fan create ရမယ် point 200မှာပတ်စံရမယ်ပေါ့နော်point 250မှာဟို recall brush ကိုရမယ်ပြီးတော့ point 300မှာ cleaning spray ရမယ် point ဘယ်လောက်မှလည်းမသိဘူးကျွန်တော်တို့အဲ့မှာဟိုရနိုင်နှုန်းရှိရပေါ့နော် summer seed pack ကို point 400မှာ lining row ရမယ် point 600မှာ normal pack seed ကိုရမယ် normal seed pack ပေါ့နော်ပြီးတော့ point 800မှာကျတော့တရားအကြောင်းဟိုပါလေကိုပေါ့နော်ပါလေခါအိုလာမသိ feed ကိုရမယ်ပြီးတော့ point 1000မှာကြာရင် paper ရမယ်ပေါ့ငရုတ်သီးလေးရမယ်ပြီးတော့ point အဲ့ထက်ကျော်လို့ရှိရင်ရနိုင်သေးရပေါ့နော် summer seed pack ကို point 1400မှာကျွန်တော်တို့က red egg ကိုရမယ်ပေါ့နော် point 1800မှာဒီမှာပေါ့ဒီနားမှာနည်းနည်းမားနေရပေါ့နော်1800မှာကျွန်တော်တို့ဒီ chocolate sprinkler ကိုရမှာမဟုတ်ဘဲနဲ့ honey sprinkler ကိုရမှာပဲဖြစ်ပါတယ် point 2000မှာ summer seed pack နှစ်ခုကိုရနိုင်တယ်ပြီးတော့ရှင် point 2000မှာကျွန်တော်တို့ကဒီဟိုရိုးရိုး summer seed pack လာဒါဘာ pack လဲဟိုပြီးခဲ့တဲ့ pack က flower pack ပေါ့နော် flower seed pack ကိုရမယ်ပေါ့နော်ပြီးတော့ point 2400မှာnight crate ကိုရမယ်ပြီးတော့ရှင် point 3400မှာblack moon crate ကိုရမယ် point 3600မှာဒီကဟိုဗာလေဘာ blueberry လည်းမသိဘူးဘာ cherry လည်းမသိဘူး celestic လာပါလေကျွန်တော်လည်းမသိဘူးเนาะသိရလို့ကျွန်တော် comment အောင်မှာရေးပြပေးထားပြီးရင် point 3600မှာကျွန်တော်မိုးမယ်လုံးထည့်ရမယ်လူတွေတော်တော်များများကြိုက်တဲ့ဟာပေါ့เนาะပြီးတော့ point 4000မှာဒီဟာလေးကကြတော့ဘာလေးလဲကျွန်တော်လည်းမေ့သွားပြီ green apple ပေါ့နော်ပြီးရင်အဲ့ထက်မြင်လို့ရှိရင်ကျွန်တော်တို့ summer seed pack နှစ်ခုထည့်ရနိုင်သေးတယ် point 4000မှာကျွန်တော်တို့အပင်တွေကိုရွှေ့ဖို့အတွက်တော့အပင်တွေကိုနေရာရွှေ့ဖို့အတွက်ဟာထည့်ရမယ်ပြီးတော့ point 4400မှာကျွန်တော်တို့night egg ကိုရမယ်ဒီ night egg မှာကျွန်တော်တို့ဟို fox ရယ်ပေါ့နော်အဲ့ဒါကိုလူကျွန်တော်လည်းလူရှင်နေရပဲဒါပေမဲ့ကျွန်တော်အဲ့တောင်အခုတခုမှမပေါက်တယ်အဲ့ night egg ကပြီးရင် point 4400မှာအဲ့ဒါဘာလေးလဲကျွန်တော်နည်းနည်းကြော်လောင်းမယ်ပြီးမှပြန်လာပြောချင်မယ်point 5000မှာ reclaimer ထည့်ရမယ် point 5000မှာထည့်ပြရမယ်ပေါ့နော်ဟိုဗာလဲ night seed pack ပေါ့နော် point 5000မှာလည်းကျွန်တော်ထည့်ရှိအောင်မယ်ဗာလဲဟို bee create ထည့်ရမယ် point 5600မှာဒီဟာလေးကmango လားမသိဘူးနည်းနည်းကြော်မယ်point 6000မှာလာပါလေအော် black moon ဟို point 5600မှာ black moon ဟို mango ရမယ် black mango ရမယ် point 6000မှာကျတော့ black ဘာလဲမသိပါဘူးကျွန်တော်ကြော်လိုက်မယ်ပြီးရင်ကျွန်တော်ပြန်ပြောပေးမယ်ဒီမှာရေးပေးထားမယ်ပြီးတော့ point 6000မှာကျွန်တော် black kiwi ကိုထည့်ရမယ် point 6000မှာဟိုပါလေ BX ကိုထည့်ရမယ် point 9000မှာအဲ့လား avocado ပေါ့နော် avocado ထည့်ရမယ် point 9000မှာအမှကျွန်တော်တို့ moon mango ရမယ်ဒီ moon mango တော်တော်ဈေးကြီးရယ်ထွက်လာတော့1 billion နဲ့ဝယ်ရတယ်ပေါ့နော် point 8000မှာဒီကဘာ create လေးလည်းမသိဘူးဒါ summer create လားအဲ့လိုပဲနေမှာပြီးတော့ point 8000မှာကျွန်တော်တို့ summer red egg ကိုထည့်ရမယ် point 8000မှာကျွန်တော်တို့ chocolate sprinkler ထည့်ရမယ် point 11000မှာ moon cat ကိုရမယ် point 12000မှာကျွန်တော်တို့အဲ့ဒါလေးကဗာလေးလည်းမသိဘူးကြောလိုက်မယ်ပြီးတော့ point 14000မှာဒီက amber lily ကိုရမယ်ပေါ့နော်ဒါပေမဲ့အကုန်လုံးတရားရေးဟိုင်းတော့ရနိုင်တော့မဟုတ်ဘူးပေါ့နော်ကန်ကောင်းမှရမှာပေါ့နော်အဲ့ကြောင့်ပရိသတ်တို့ကန်နဲ့ဆိုင်နေဒီကမစခင်ကျွန်တော်တို့မစခင်5 second 10 second လောက်ကြာကျွန်တော်တို့ sprinkler ကိုချလိုက်ပါနော်ဟိုကျွန်တော်တို့ basic sprinkler နဲ့ advanced ဆိုရပြီနော်ဟိုပါလဲ godly လို့အဲ့ဒါတွေမထည့်နဲ့မစမ်းတော့ဘူးကျွန်တော် advanced မရှိဘူးဆိုတော့ကျွန်တော် basic လေးပဲသုံးလိုက်မယ်ပေါ့နော်အနည်းဆုံး2ခုလောက်ချပြီပေါ့နော်အခုကျွန်တော်တို့ကစောင့်ဖို့ပဲကြံတော့တယ်ကျွန်တော်တို့ကောင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ရှန်အရှိမှာရှိတာအကောင်းဆုံးပဲပေါ့နော်ကျွန်တော်တို့ရှန်အရှိမှာထားပေးရမယ်ကျွန်တော်တို့ဒီနားမှာနေပေးရမယ်အဲ့ဆိုကျွန်တော်တို့ရှန်ပြန်နေတိုမက်တိုပြန်ဝင်လာယူဂါးနဲ့ပြန်ထွက်ပြန်လာထက်ပြန်ဝင်ဂါးတဲ့ကိုပြန်ဒီလိုပြန်တော့ယူကျွန်တော်အစားရချင်းကြရင်ကျွန်တော်လောက်တာကိုလိုက်ကြည့်ပေါ့နော်ကျွန်တော်အဲ့လိုလိုက်လောက်လိုက်လို့ရှိရင်ပရိသတ်တို့တေချာပေါက်1000ပြည့်ရပါတော့ဒါပေမဲ့အဲ့1000 point 1000ပြည့်ဖို့ဆိုတာပရိသတ်တို့ကဒီမှာဒီတိုမက်တိုတွေအခု100လောက်တော့ရှိရမယ်100 200လောက်ပေါ့နော်အကောင်းဆုံးတော့300လောက်ရှိရင်အကောင်းဆုံးပေါ့နော်โอเคကျွန်တော်တို့ဒီ common summer egg ကိုဖောက်ကြည့်မှကျွန်တော်ဘာရမှာလဲမသိဘူးโอเคဝါဟော90ရာခိုင်နှုန်းဟာကြီးရတယ်နှကောင်စလုံးဒီနေ့တိတ်ကံမကောင်းဒီနေ့တိတ်ကံမကောင်းဒါလေးဖွင့်ကြည့်မယ်ဆိုလဲဟောဒီတိတ်ကံမကောင်းဟုတ်တယ်နားလေးလုံးအိုးလာပြီအော်ကျွန်တော် sprinkler ရှာဖို့လည်းမေ့ကုန်ပြီနောက်ကြတော့မဖြစ်ဘူးကျွန်တော်က100ခုတော့မရှိဘူးကျွန်တော်မှအခု90လောက်ပဲရှိတယ်60 90လောက်ပဲရှိတယ်โอเคကျွန်တော်တို့အကုန်ထည့်မယ်ပြီးတော့ဒီမှာပေါ့နော်ထည့်ဂါးတန်းကိုပြန်မယ်ထည့်သွားမှာ point 900ကျော်ပဲကျွန်တော်
ဘာမှဝါလည်းမသိဘူးကောင်းမယ်ကျွန်တော်လုပ်လိုက်လို့ပေါ့နော်point 3000ရှိလို့ရှိရင်မိုးမယ်လွန်ရနိုင်နှုန်းရှိတယ်ပေါ့နော်ဟိုကဗာလေ point 12000ပြည့်လို့ရှိရင်ကျွန်တော်တို့ဟိုမိုးခက်ရနိုင်တယ်ကျွန်တော်မိုးခက်တားလို့ရှင်ဒါပေမဲ့ကျွန်တော်1000ကန်န်းလောက်တော့ပြည့်မှာမဟုတ်ဘူးကျွန်တော်ဟိုတယောက်တည်းလှုပ်နိုင်လို့ရှိရင်ပေါ့နော်ကျွန်တော်တယောက်တည်းလှုပ်ဖို့ရမယ်ဆိုလို့ရှိရင်တားခက်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တုံမယ်သူကအရန်နေလို့အဲ့ဒါလေးပဲကျွန်တော်လှုပ်ဖို့ကအရန်ခက်မှာအဲ့ကြောင့်ကျွန်တော်ဒီမှာကောက်လောက်အောင်မယ်ဝေးပြေးခဏခဏကျွန်တော်နေတယ်ပေါ့နော်ကျွန်တော်တင်ကျင်လည်းမထည့်လိုက်ဘူးဘလူးလည်းမသိဘူးထည့်ပြီးကျွန်တော်ဟိုဟာထည့်ရလို့ပဲထည့်အမှ1000ပြည့်โอเค1000နေတိုမတိုကောက်ဝိုင်းထက်ကောက်ဟောအစင်မပြေကောက်လို့မှထပ်ကောက်လို့မှဟိုဟာတိုမတိုတွေကုန်သွားရေနဲ့ထပ်လောင်း watering can နဲ့ထပ်လောင်းမြန်တယ်လို့မြန်ပါတော့ကြွက်လေးလည်းထားပေးပေါ့နော်ကျွန်တော်တို့ဒီမှာဒီလိုမျိုးကောင်းကောက်နိုင်ဖို့ဆိုတာကျွန်တော်တို့တစ်ခုလိုတယ်ပေါ့နော်ကျွန်တော်တို့ဗာလဲပွေရစိတ်လိုတယ်ကျွန်တော်မှပွေရစိတ်မရှိဘူးပွေရစိတ်ရှိလို့ရှိရင်ကျွန်တော်တို့ကောက်လိုက်တဲ့ဟာတွေကပို့ပြီးအဆင်ပြေလိုက်မယ်ပေါ့နော်အခုရေလောင်းတဲ့ဟာနဲ့လောင်းမယ်ရေလောင်းတဲ့ဟာနဲ့ watering can ဘယ်ကိုရင် watering can ရှာရရမှာပဲရတော့စိတ်ညစ် watering can ဒီမှာအခုနေရတော့ရှိတယ်အဆင်ပြေလောင်းမကောက်နဲ့အောင်လောင်းพี่เอาไม่เง่าไปကောက်ခိုင်းတာပဲညင်လန်ပြိတ္တတို့ဒီမှာကြီးရအရမ်းမြန်တယ်တိုမဲတိုဘာလို့ကျွန်တော်တိုမဲတိုကိုအများကြီးစိုက်ခိုင်းထားရလဲဆိုတော့ဒီမှာဒီလိုမျိုးပါတော့သူကကြီးရရှဲ့မြန်တယ်တချို့ဟာတွေဈေးကြီးတဲ့ကီဝီတွေဘနာနာတွေ no တော့မဆိုင်နဲ့သူကြီးရကြားတယ်ကျွန်တော်တို့ဒီမှာ event လုပ်နေတဲ့အချိန်ထွက်มาတော့မဟုတ်ဘူးအဲ့ဒါကြီး3000ပြည့်ပြီเนาะကျွန်တော်3600လောက်တော့ရအောင်ပြည့်အောင်လုပ်လိုက်မယ်โอเคရယ်ပြေဦးတော့နဲ့200လူတည်းအချိန်ကတော့မီရ3မိနစ်ဆိုတော့9000ပြေးခွာတော့မမီလောက်တော့ထားရတော့ဒီကောင်လေးကလည်းဘာလုပ်နေလဲမသိဘူးအမအုံးသီးကထည့်လို့မရဘူးကျွန်တော်မှာတို့ထည့်လို့ရတဲ့ဟာတွေတစ်ခုမှမရှိဘူးလားတိုမဲတိုလည်းမဆိုင်ကြအမ strawberry တွေတိုမဲတိုတွေဘာလို့ယူမထည့်ရတော့ဟာဒီကောင်တွေကဒါဘယ်လိုတော့ကျွန်တော်တို့ watering can ရတယ် honey ရတယ် sugar ရတယ် fan create ရတယ် bread egg ရတယ်မိုးမဲလော်ထည့်ရတာပြန်ပြီယေကျွန်တော်ဒီ summer sea pack မရဘူးကျွန်တော်ဒီတစ်ခါဒါပေမဲ့ဘာမှမဖြစ်ဘူးမိုးမဲလော်ထည့်ရတယ်အဆင်ပြေတယ်မိုးမဲလော်ထည့်ရတယ်ဆိုတော့ကျွန်တော်မိုးမဲလော်နေထည့်ဆိုင်လိုက်မယ်ကျွန်တော်ဒီဟာကိုပေါ့နော်မိုးလစ်ဖြစ်ခိုင်းသိချင်တာဒီအကြီးကိုကျွန်တော်စုစည်းထားရဲ့ cooking လုပ်ထားရဲ့အကြီးကိုပေါ့နော်အဲ့လားလေးကိုဟိုဖြစ်ခိုင်းသိချင်တာမိုးလစ်ဖြစ်ခိုင်းသိချင်အဲ့ကြောင့်လို့ဟို nice stuff လေးတွေကိုအများရှာထားမယ်ပေါ့နော် okay ထပ်ရှာထားလိုက်မယ်အားပြလောက် okay အများကြီးပဲကြည့်အောင်တို့မဆိုဒီလောက်ကြီးလို့ရှင်တို့ကဒီလောက်ကြီးမှာပေါ့နော်ဒီလောက်လောက်ကြီးမှာမုံတိုင်းလာတယ်ဒီဟာ win struck ဖြစ်အောင်လုပ်လိုက် okay ကျွန်တော်ဒီ event ဒီလောက်ပဲပေါ့နော်ပရိသတ်တို့ဘလို့ဘာရလာလဲဆိုတာဒီ comment အောင်ပြောဘာသိချင်တယ်လဲဆိုတော့ကျွန်တော်ပြောပြအောင်လို့ဒီ comment အောင်မှာမေးထားလိုက်ပါတော့ကျွန်တော်အကုန်လုံးပြောပြပေးသားပါမယ်ဒီ event ကတော့ဒီလောက်ပဲရှိတယ်ကျွန်တော်တို့အဲ့ summer seed pack ရဖို့တော့ဒီ summer harvest event မှာပေါ့နော်ကျွန်တော်တို့ပစ္စည်းထည့်မယ်တခါကျရင် summer seed pack ကိုမရဘူးပေါ့နော်ဒါပေမဲ့ပိုကောင်းတဲ့ဟာကိုရတယ်ဟိုမှာမိုးမယ်လော်ရသွားတယ်ကျွန်တော်နှစ်ခုရှိသွားတယ်ကျွန်တော်မိုးမယ်လော်ရတယ်အဲ့လားလေးပဲကျွန်တော်တို့ပြောတဲ့အတိုင်းပဲလိုက်လို့ point များလေပစ္စည်းရတာကောင်းလေပဲပေါ့နော် okay ဒါပဲ bye bye